จ้าชื่อตู่ไปจ้ะเจ้าซ่ารู้จ้าซี้เพิ่นรู้ป่านย่ำมานี่ซ่าลิGood evening အားလုံးပဲမင်္ဂလာပါမလိုက်ပါဒီနေ့ကတော့အိန္ဒြယာဖျားကိုသွားမှာဖြစ်ပါတယ်အိန္ဒြယာဖျားကတော့ဒဂုံမြို့နယ်မှာရှိတာဆိုတော့ပဲကူးကလတ်မှတ်တိုင်ကိုကားစီးပြီးတော့လမ်းလျှောက်มาဖြစ်ပါတယ်အတူတူတက်ကြရမယ် Let's go ဒဂုံဝါလမ်းနေဝင်လာမြို့မကြောင်လန့်အနေအိန္ဒြယာဖျားသူဆိုပြီးတော့ဆိုင်းပုံလေးထုတ်ထားပါတယ်အဲ့ဒါသတ်သွားပါမယ်တူတူဒီမှာလေးရေချမ်းစင်လေးတွေကိုလေရွှေစည်းကွက်လေးနဲ့လုပ်ထားအောင်နောက်ခေါ်လေးချက်စရာလေးအိမ်တော်ဗျာဟိုရှင်းပါပါရောက်တော့မယ်ပေါ့နော်နင်းနေနေပဲသခွာလန်းနေလမ်းလျှောက်တာပေါ့နော်အခုကတော့ပဲကူကလတ်မတန်ရနေသခွာလန်းသခွာလန်းနေအိမ်တော်ဖျားဖျားကိုလမ်းလျှောက်တာဖြစ်ပါရဲ့ရှင်ရှင်မမြင်နေရပါသည်ရောက်ပြီရောက်အဲဟောဒီမှာအိမ်တော်ရစီစီတော်ရောက်ပါပြီမဟာဓမ္မရန်အိမ်တော်ရစီစီတော်ရောက်ပါပြီတူတူဝင်ကြမယ် Let's goကျေထားတော့အထက်ကနေမြင်ကွင်းပေါ့နော်။ညာဖက်အချမ်းပါပါ။ဒီမှာမြို့မအမောင်နဲ့ကားစားပစ်ရှိတယ်။ဒီမှာခွင်ကြောင်းနေနေရပါပြီ။ကျေထားတော့အတွင်းကနေပြီးတော့မြင်ရတာပေါ့နော်။ဓမ္မရိတ်တာအကြောင်းဆိုတာလည်းတော်တော်လှတယ်။ဒီမှာမြက်တွေလား။ဆောင်အားကြီးတို့ခေါ်ရပါတော့ဖတ်ကြည့်လိုက်ပါမယ်တော့ကြည့်ပါလေဘယ်လိုတော့ဘာဟိုနာဖာမှာတော့သိပြောဖတ်ကြပါပြောတော့ပြောနေသေးပြီဒီဝိတ္တတော်ဝါပါလေစားပါဦးကြည့်ရတော့အမကျွန်မဆောင်ကားကြီးစားပြီးချင်တော့ဖခင် security ဦးလေးရကြိတ်ကြည့်ပြီးတော့အိမ်ငယ်ရတော့ပြေးသွားရဲ့ဆိုပြီးတော့လာရှိပါလေရောအိမ်တော့ရစီမုတ်ဦးတဲ့ကနေဝင်ဝင်ချင်းမှာပဲစံတော်ချိန်သတင်းစာမှာပါတယ်အိမ်တော့ရစီရဲ့တမိုင်းအကြောင်းကိုဗနိုင်းထုတ်ပြီးတော့ဘုတ်နဲ့ကတ်ထားတာတွေ့ရမှာပဲလေးလာဖတ်ရှုလို့ရပါတယ်အလောင်းမင်းတရရဲ့သားတော်လက်ထက်ထဲကတီထားခွဲတဲ့ဖျားမလို့တကယ်သမိုင်းဝင်ဇေဖြစ်လို့လာရောက်ဖူးမြော်ကြဖို့လည်းပြောချင်ပါတယ်မြို့ထဲမှာရှိပေမဲ့ရန်ကုန်ကလူတွေလည်းတိတ်မသိကြဘူးတိတ်မလာဖြစ်ကြတဲ့ဖျားပေါ့နော်
ငကယုံဖရားလေးရှိပါလေအနောက်ကပကြီးရတယ်အရန်တပယ်တာပဲနော်။အော်ကြာသေးနေ။ဒီငကယုံဖရားလေးဆန်းနေပုံနေရပါလေ။မိုးလုံးလေးတော့ဖရားရှိဖို့ရအောင်နော်။ဒီကမှလည်းစီအသေးတဆူရှိပါလေ။စီလေးတော့ပြောင်းတော်မူရုပ်ခွာတော်အသေးသစ်ရှိပါတယ်။ဘုရားရုပ်ခွာတော်ဒီမှာရှင်တိဝတိဆောင်းလို့ရှိပါတယ်ရှင်တိဝတိ။ဒီကဘုရားရရှင်ဘုကပြောင်းတော်ကြီးရှိပါတယ်။ပြောင်းတော်ကြီးရှိ။ပြောင်းတော်ကြီးတော့ပိတ်ထားပါလေ။ရှင်ဘုရားကဒီမှာတော့နိုင်ငံရှိပါတယ်။နိုင်ငံရှိပါတယ်ပုပန်းနေတော့ဘုရားကပုခုံးနေတော့ဘုရားကဦးရှင်ကြီးဘုရားကိုဦးရှင်မြို့ရှင်ဘုရားသူအကုန်ဘုရားကိုဘုရားကိုရှိပါတယ်မာဒီဘာဖိမန်ဆောင်နဲ့ဒီဘာဖိမန်ဆောင်ကအိန္ဒိယကပူကြီးရဲ့ဘိုးတော်တရားမင်းရဲ့ယူကဇိုးမင်းရဲ့ဒါတော့အဲဖူးညော်ကြည့်နေလို့ရတာလေသူ့ဘေးမှာတော့ဘာရှိလဲဆိုအင်ဂျင်ပင်ရှိတယ်။အိုးအင်ဂျင်ပင်ကပင်ကခုတ်ထားတယ်နော်အဲ့တော့အမဟိုအဖူးလေးအသေးလေးလည်းရှိနေတော့မယ်အပင်ကကိုခုတ်ထားတယ်ဒီမှာဒုံးတိလေးဖြစ်ဒီကမှာလေဒီရရန်ဒီပဆောင်အေးချင်ချင်ဟယ်လိုအလုံးဝမင်္ဂလာပါမဆိုင်ပါဝါအင်္ဂလာပြန်ရောက်ပါဘုရားဖွဲ့ရုံကနာရီမှာတော့ပန်းသေးကြီးစိုက်တာအရင်နှားတာပဲဆစ်စရာလေးတွေဆစ်စရာလေးတွေဒီရောအကြောင်းလေးဆစ်စရာလေးဟိုမှာကြောက်ဖူးလေးမီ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 ကြောက်ဖူးလေးတကောကစ်တီကစ်တီမီမီချစ်စရာလေးအဲ့ငါလုံးတော့မရှိဘူးကလေးကအခုနောက်ဆက်တော့မီမီရဲ့ချစ်စရာလေးကြောက်စင်းမင်းဆောင်လားကလေးတူတူကျွတ်မယ်နော်ချစ်စရာလေးလေချစ်စရာလေးခဲဒီမှာဟိုလမ်းနေပြီးတော့ကျုံရကြပန်းတွေ့တဲ့နေရာနေကြောင်ချစ်သူဆိုတော့ခူးလာတဲ့ကြောက်စင်းမင်းကြီးကြွေးလိုက်တယ်အရင်စားပါလေအရင်ကြိုက်ထမ်းလာရတွေ့ရကြောင်ချစ်သူဝဲချင်းကြောင်သာတို့ကြောင်သေးပင်တို့ပါညမလီသားလီသားလီသားလီသူဒီဆာဒီဆာနော်အဲချစ်စီရလီပင်ကြီးလှုပ်ခဲ့ပါလေရှင်ကလေးကြိတ်လေသနာပါလေကြောင်ဆောင်လေးမုတ်လေးနဲ့ယူလာပါနော်ဖျားမကြောင်လေးသနာပါလေကြည့်ခဲ့ကြပါနော်ဟာဒီမှာလည်းဖျားစီတဆူရှိပါလေသူ့ဘီမှာတော့အောင်မြေပါအောင်မြေဆိုအောင်မြေဒါနင်းပြီးတော့လိုရဆူတောင်းကြပါနော်အောင်မြေဝင်လာအောင်မယ်
ာဒီမှာခေါင်းကြီးမှာပထမရုပ်ဖတ်ပူဇော်လို့ရပါတယ်အောင်ဖျားတမိုင်းကျက်စာပါတမိုင်းကျက်စာဒီကုန်းမောင်ရွှေဘူတာရီသုံးမဲ့နဲ့ထင်ရှားရအလောင်းမင်းတရားကြီးကအဲ့ဒီရွှေကုန်းရွှေကုန်းရွှေတန်ခမ်းကတ်လို့စစ်တီဘွားရောရန်ကုန်လို့ရေချောင်းနဲ့လာတော့တားတော့ပကံမင်းသားအဲ့ဒီနန်းတော်ရဲ့အနောက်မြောက်မှာအခုအိမ်တော်ရစီမှာတဲ့မယားကြီးမင်္ဂလာအိမ်တော်မှာဆံညာနေကြတာတဲ့သူ့ဘေးမှာလည်းစီတော့ကြောက်ဆတ်ရှိပါတယ်အနောက်မှာတော့ဒါဖုန်းချောင်းနေပါတော့တည့်တည့်ရမခူးရတယ်ကဲဟာဟာဟေးချေးကျင်နေအေးလာလာလာဟာလာလာကွာဟာကျောင်းလေးအတွက်လည်းမုံလေးယူခဲ့တာပါချစ်စရာလေးဒီဘက်ကတော့ထီတော်ထပနာကြီးပါတဲ့ဒီဘေးမှာအောင်ရယ်ဘုရားသမိုင်းကြောက်စာရရှိပါတယ်ဒီမှာလည်းဝင်းနေတာအဲဒီကအဲဒီမှာတော့မဟုတ်ပါဘူးဒီလိုပါလားဒီမှာလည်းအင်းအောင်လေးတော့ရှိပါလေရှိရှာရင်နော်ကောပကဖွဲ့ရုံမှာကောပကဖွဲ့ရုံမိမှာတော့ toilet လည်းရှိတယ်ပြီးတော့ရွှေဆိုင်တွေကလွတ်ရတဲ့လူခံဌာနလည်းရှိတယ်ထီဆိုင်လည်းရှိတယ်ပေါ့နော်ဒီဖျားမှာသဘောကျတဲ့အချက်ကိုပြောရရင်အလူခံတွေကအတန်ကျိန်နဲ့ OG ဟစ်ကျဲ on နေတာမျိုး speaker နဲ့ on နေတာမျိုးအနောက်ရှာမဖြစ်ဘူးပေါ့ဖျားဘူးတွေပြီးတော့ဒီမှာလေး wheelchair တွေလည်းရှိတော့မတန်ဆန်းနေတဲ့လည်း accessible ဖြစ်တယ်ခြေကားတွေလည်းတက်ဆရာမလို့တော့ပို့ပြီးတော့အဆင်ပြေပါတယ်ဆိုတော့လာတာစိတ်ချမ်းသာမိရပေါ့နော်ဟယ်လိုအလုံးမင်္ဂလာပါမလှိုင်းပါလို့ခါတော့အင်ဒိုရာစီကိုရောက်နေတာပါနောက်မှအင်ဒိုရာစီရဲ့ကြောက်စာပေါ့နော်ဒီမျိုးနဲ့လည်းတိတ်မူမျိုးလည်းပဲပေါ့ဒါပေမဲ့ဒီတိတ်မူတိကြအောင်အေးစင်စင်နဲ့သွားရရလာပြီးတော့တရားထိုင်လည်းအဆင်ပြေပါတယ်တမန်ရှင်ရှင်နဲ့ဒီဖျားလည်းရှေးခစ်ဖျားပဲပေါ့နော်ဟိုအလောင်းမင်းတရားကြီးရဲ့တားတော်ပကံမင်းလက်ထက်ထရားဆိုတော်တော်တော့ကြာခဲ့ပြီတမိုင်းဝင်စီပါပဲဆိုတော့ဒီအင်ဒိုရာဖျားကိုလည်းလာခဲ့ဖို့ကြည့်ခေါ်လိုက်ပါတယ်လို့ဆိုတော့ကျမရဲ့ vlog လေးကိုအမြဲဆောင်ကြည့်ပေးလိုက်မယ်ဆင်းရဲကျေးဇူးတင်ပါတယ်အဲဆင်းရဲဆို like and subscribe လေးလုပ်ထားနိုင်ပါရဲ့ share video ဖုန်ကြီးကြည့်ပြန်ဖို့ visit တင်ပါတယ်တက်တာအင်တော်ရဖျားပြီးရကြောင်းလေးပြီးရနေဝင်လာတယ်လေဒီဘက်မှာကဩဝါဒပါတီမောင်ဓမ္မစီတော့တဲ့အဲ့မှာလေဟိုကြောက်ဆောင်နဲ့ဂူကြီးလိုမျိုးလုပ်ထားတာအိမ်မှာလည်းဖရားတော့ဖူလို့ရပါတယ်လို့ရောက်ရင်ဖူခဲ့ကြပါဟာခကားလေးချစ်စရာလေးဒီကဲဆိုတော့ဒီနေ့တင်ဆက်ပေးခဲ့တာကတော့မဟာဓမ္မယန္တိအိမ်တော်ရာဇေဒီ vlog ဖြစ်ပါတယ်ရှင်ဆိုတော့စင်ပြေမလို့ထင်ပါတယ်လို့အဲ့ဖရားကနေထွက်လာရင်လေအဲ့မှာအပြန်လက်ဆောင်လေးဝယ်